အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ဤအမှုအဆင့်၃ဆင့်ကိုတည်ခြင်းသည်ဖျားသခင်ကိုတည်ခြင်းဤလမ်းကြောင်းဖြစ်သည်လူသားမျိုးနွယ်အားစီမံခန့်ခွဲခြင်းအမှုကိုအဆင့်၃ဆင့်ခွဲထား၏ဆိုလိုသည်မှာလူသားမျိုးနွယ်အားကယ်တင်ခြင်းအမှုကိုအဆင့်၃ဆင့်ခွဲထားခြင်းဖြစ်သည်ဤအဆင့်၃ဆင့်တွင်ကမ္ဘာမြေကြီးကိုဖန်ဆင်းခြင်းအမှုမပါတော့လဲ၎င်းအဆင့်တို့မှာပညတ်တော်ခေတ်ကျေးဇူးတော်ခေတ်နှင့်နိုင်ငံတော်ခေတ်အမှု၏အဆင့်၃ဆင့်တို့ဖြစ်ကြ၏ကမ္ဘာမြေကြီးကိုဖန်ဆင်းခြင်းအမှုသည်လူသားမျိုးနွယ်တစ်ရက်လုံးကိုထုတ်လုပ်ခြင်းအမှုဖြစ်၏ထိုအမှုမှာလူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုမဟုတ်ဘဲလူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုနှင့်လုံးဝဆက်ဆက်ခြင်းမရှိပေအဘယ်ကြောင့်ဆိုသောကမ္ဘာမြေကြီးကိုဖန်ဆင်းချိန်၌လူသားသည်စာတန်၏ဖျက်ဆီးခြင်းကိုမခံရသေးသဖြင့်လူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုဆောင်ရွက်ရန်မလိုအပ်ခဲ့ပေလူသားမျိုးနွယ်ဖျက်ဆီးခံရသည့်အခါတွင်မှလူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုစတင်ခဲ့သည်ထို့ကြောင့်လူသားမျိုးနွယ်ကိုစီမံခန့်ခွဲခြင်းအမှုသည်လည်းလူသားမျိုးနွယ်ကိုစာတန်ဖျက်ဆီးပြီးသည့်အခါတွင်မှစတင်ခဲ့သည်တနည်းအားဖြင့်ဆိုလျင်ဖျားသခင်၏လူသားအပေါ်စီမံခန့်ခွဲခြင်းသည်လူသားမျိုးနွယ်ကိုကယ်တင်ခြင်းအမှု၏ရလဒ်အဖြစ်စတင်ခဲ့ခြင်းဖြစ်၍ကမ္ဘာမြေကြီးကိုဖန်ဆင်းခြင်းအမှုမှပေါ်ပေါက်လာခြင်းမဟုတ်ပေလူသားမျိုးနွယ်မှပျက်စီးသည့်စိတ်နေသဘောထားရရှိခဲ့ပြီးနောက်မှသာစီမံခန့်ခွဲသည့်အမှုဖြစ်ပေါ်လာသည်ထို့ကြောင့်လူသားမျိုးနွယ်ကိုစီမံခန့်ခွဲခြင်းအမှုတွင်အဆင့်၄ဆင့်သို့မဟုတ်ခေတ်၄ခေတ်အစားအပိုင်း၃ပိုင်းပါရှိသည်ဤသည်သာလျှင်ဖျားသခင်၏လူသားအပေါ်စီမံခန့်ခွဲခြင်းအမှုကိုမှန်ကန်စွာရည်ညွှန်းသည့်နည်းဖြစ်သည်နောက်ဆုံးခေတ်ပြီးဆုံးချိန်တွင်လူသားမျိုးနွယ်အပေါ်စီမံခန့်ခွဲခြင်းအမှုသည်ပြည့်စုံစွာပြီးဆုံးခဲ့ပြီးဖြစ်လိမ့်မည်စီမံခန့်ခွဲခြင်းအမှုပြီးဆုံးခြင်းသည်လူသားမျိုးနွယ်အားလုံးကိုကယ်တင်သည့်အမှုလုံးဝပြီးဆုံးသွား၍လူသားမျိုးနွယ်သည်၎င်း၏ခရီးလမ်းဆုံးသို့ရောက်ခဲ့ပြီးဖြစ်သည်ဟုဆိုလို၏လူသားမျိုးနွယ်အားလုံးကိုကယ်တင်သည့်အမှုမရှိပါကလူသားမျိုးနွယ်ကိုစီမံခန့်ခွဲသည့်အမှုရှိမည်မဟုတ်ပါအမှု၏အဆင့်၃ဆင့်သည်လည်းရှိမည်မဟုတ်ပါအတိအကျအားဖြင့်ဤသည်မှာလူသားမျိုးနွယ်၏ဇာရိတ္တပြပြမှုကြောင့်နှင့်လူသားမျိုးနွယ်သည်ကယ်တင်ခြင်းကိုအရေးတကြီးလိုအပ်နေသဖြင့်ယေဟောဝါသည်ကမ္ဘာမြေကြီးအားဖန်ဆင်းခြင်းကိုအဆုံးသတ်ခဲ့ကာပညတ်တော်ခေတ်အမှုကိုစတင်ခဲ့၏ထိုအခါတွင်မှလူသားမျိုးနွယ်အားစီမံခန့်ခွဲသည့်အမှုစတင်ခဲ့၏ထိုအခါတွင်မှလူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုစတင်ခဲ့၏ဟုဆိုလိုခြင်းဖြစ်သည်လူသားမျိုးနွယ်ကိုစီမံခန့်ခွဲခြင်းဟူသည်ကမ္ဘာမြေကြီးပေါ်တွင်အသစ်ဖန်ဆင်းထားသည့်လူသားမျိုးနွယ်ဆိုလိုသည်မှာဖျက်ဆီးမခံရသေးသည့်လူသားမျိုးနွယ်၏အသက်တာကိုလမ်းပြခြင်းဟုမဆိုလိုပါထို့သို့မဟုတ်ဘဲစာတန်၏ဖျက်ဆီးခြင်းကိုခံခဲ့ရသောလူသားမျိုးနွယ်ကိုကယ်တင်ခြင်းဖြစ်၏
ဆိုလိုသည်မှာဤပျက်စီးနေသောလူသားမျိုးနွယ်ကိုပြောင်းလဲရန်ဖြစ်၏ဤသည်မှာလူသားမျိုးနွယ်ကိုစီမံခန့်ခွဲခြင်း၏အဓိပ္ပာယ်ဖြစ်၏လူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုတွင်ကမ္ဘာမြေကြီးကိုဖန်ဆင်းသည့်အမှုမပါပေထို့ကြောင့်လူသားမျိုးနွယ်ကိုစီမံခန့်ခွဲသည့်အမှုတွင်ကမ္ဘာမြေကြီးကိုဖန်ဆင်းသည့်အမှုမပါဝင်ပဲကမ္ဘာမြေကြီးကိုဖန်ဆင်းခြင်းအမှုမှတီးခြားဖြစ်သောအမှုအဆင့်၃ဆင့်သာပါဝင်၏လူသားမျိုးနွယ်အားစီမံခန့်ခွဲခြင်းအမှုကိုနားလည်ရန်အမှု၏အဆင့်၃ဆင့်နောက်ခံသမိုင်းကိုသိရှိရန်လိုအပ်သည်ဤသည်မှာကဲ့တင်ခံရရန်လူတိုင်းသိရမည့်အရာဖြစ်၏ဖျားသခင်၏ဖန်ဆင်းထားသောတတဝါများအနေဖြင့်လူသားသည်ဖျားသခင်၏ဖန်ဆင်းခြင်းကိုခံရသည်ကိုသင်တို့သိသင့်၍လူသားမျိုးနွယ်၏ပျက်စီးခြင်းအရင်းအမြစ်ကိုသိသင့်သည့်အပြင်လူသား၏ကယ်တင်ခြင်းလုပ်ငန်းစဉ်ကိုသိသင့်သည်ဖျားသခင်ထံမှမျက်နှာသာရရှိရေးအတွက်အယူဝါဒနှင့်အညီမည်သို့ပြုမူရမည်ကိုသာသင်တို့သိ၍လူသားမျိုးနွယ်ကိုဖျားသခင်မှမည်သို့ကယ်တင်သည်ကိုဖြစ်စေလူသားမျိုးနွယ်ပျက်စီးခြင်း၏အရင်းအမြစ်ကိုဖြစ်စေအရိပ်အမွက်မျှပင်မသိပါကဤသည်မှာဖျားသခင်ဖန်ဆင်းသောတတဝါအဖြစ်သင်တို့တွင်ကင်းမဲ့နေသည့်အရာဖြစ်၏သင်သည်ဖျားသခင်စီမံခန့်ခွဲခြင်းအမှု၏ပိုမိုကျယ်ပြန့်သောနယ်ပယ်အကြောင်းမသိဘဲနေလျက်လက်တွေ့ကျင့်သုံးနိုင်သည့်တမန်တရားများကိုနားလည်ခြင်းဖြင့်ကျင့်နှံ့၍သာမနေသင့်ပါဤသို့ဖြစ်ပါကသင်သည်တယူသန်ဆန်လွန်း၏အမှုအဆင့်၃ဆင့်သည်လူသားအပေါ်ဖျားသခင်စီမံခန့်ခွဲမှု၏အတွင်းဇလံစัจ java လာတစ်ခုလုံး၏ဧဝံဂေလိတရားစတင်ခြင်းလူသားမျိုးနွယ်အားလုံးကြားအကြီးမားဆုံးသောနက်နဲမှုနှင့်ဧဝံဂေလိတရားဖြန့်ဝေခြင်း၏အခြေခံလည်းဖြစ်၏သင်သည်သင်အသက်တာနှင့်သက်ဆိုင်သည့်လွယ်ကူရိုးရှင်းသောတမန်တရားများနားလည်ရေးကိုသာအဓိကထား၍နက်နဲမှုများနှင့်အမြင်များအနက်အကြီးမြတ်ဆုံးဤအကြောင်းကိုဘာမျှမသိပါကသင်၏အသက်တာသည်ကြည်ယုံမှလွဲ၍မြည်သည့်အတွက်မျှမကောင်းသောချွတ်ယွင်းနေသည့်ထုတ်ကုန်ပစ္စည်းတစ်ခုနှင့်တူနေမည်မဟုတ်ပါလောလူသားသည်အလေးအကျင့်ကိုသာအာရုံစိုက်၍ဖျားသခင်၏အမှုနှင့်လူသား၏အသိဉာဏ်တို့အားဒုတိယအဖြစ်မြင်ပါကငွေတစ်ပြားနှင့်ပတ်သက်၍အမျှော်အမြင်ရှိတော်လဲပေါင်ငွေနှင့်ပတ်သက်၍မိုင်မဲခြင်းနှင့်တူနေမည်မဟုတ်ပါလောတင်သိရမည့်အရာကိုတင်သိရမည်ဖြစ်၍တင်လက်တွေ့ကျင့်သုံးရမည့်အရာကိုတင်လက်တွေ့ကျင့်သုံးရမည်ဖြစ်သည်သို့မှသာတင်သည်တမန်တရားနောက်လိုက်ရန်တိသူတဦးဖြစ်လိမ့်မည်ဧဝံဂေလိတရားကိုသင်ဖြန့်ဝေရမည်နေ့ရောက်သည့်အခါဖျားသခင်သည်ကြီးမြတ်၍ဖြောင့်မတ်သည့်ဖျားသခင်ဖြစ်ကြောင်းသူသည်အထွတ်အမြတ်ဆုံးဖျားသခင်ဖြစ်ကြောင်းကြီးမြတ်သောညီသည့်လူသားများနှိုင်းယှဉ်၍မရသောဖျားသခင်နှင့်ညီသူမျှသာ၍ညင်မာခြင်းမရှိသောဖျားသခင်ဟုသာပြောနိုင်၍သက်ဆိုင်ခြင်းမရှိ၍အပေါ်ယံသာဖြစ်သောဤစကားများကိုသာပြောနိုင်၍အရေးပါသောစကားများ
အနှစ်သာရရှိသောစကားများကိုမပြောနိုင်ပါကသင်သည်ဖျားသခင်ကိုတည်ကြောင်းသို့မဟုတ်ဖျားသခင်၏အမှုအကြောင်းဘာမျှပြောစရာမရှိသည့်အပြင်တမန်တရားကိုရှင်းပြနိုင်ခြင်းမရှိပါကသို့မဟုတ်လူသားချုပ်တဲ့နေသည့်အရာကိုမပေးနိုင်ပါကသင်ကဲ့သို့သောသူတဦးသည်မိမိ၏တာဝန်ကိုကောင်းစွာထမ်းဆောင်ရန်တက်ဆွမ်းနိုင်ခြင်းမရှိပါဖျားသခင်အတွက်သက်သေခံခြင်းနှင့်နိုင်ငံတော်၏ဧဝံဂေလိတရားကိုဖြန့်ဝေခြင်းသည်လွယ်ကူရိုးရှင်းသည့်ကိစ္စမဟုတ်ပါရှေးဥစွာသင်တွင်တမန်တရားနှင့်နားလည်ရန်လိုသည့်အမြင်များရှိရပါမည်ဖျားသခင်၏အမှု၏ကွဲပြားသောရှုထောင့်များ၏အမြင်များနှင့်တမန်တရားအကြောင်းကိုသင်ရှင်းလင်းစွာသဘောပေါက်သည့်အခါသင်နှလုံးသားတွင်ဖျားသခင်၏အမှုကိုသင်သိလာသည့်အခါထို့အပြင်ဖျားသခင်မှမြည်သည့်အမှုကိုပြုသည်ဖြစ်စေဖြောင့်မတ်သည့်စီရင်ခြင်းဖြစ်စေလူသားကိုတန့်စင်ခြင်းဖြစ်စေသင်သည်သင်၏အခြေခံအုတ်မြစ်အဖြစ်အကြီးမားဆုံးသောအမြင်ကိုပိုင်ဆိုင်၍လက်တွေ့ကျင့်သုံးရန်မှန်ကန်သည့်တမန်တရားကိုပိုင်ဆိုင်ပါကသင်သည်အဆုံးတိုင်အောင်ဖျားသခင်နောက်သို့လိုက်နိုင်မည်ဖြစ်သည်သူမြည်သည့်အမှုကိုပြုသည်ဖြစ်စေဖျားသခင်အမှု၏ရှီမန်းချက်သည်ပြောင်းလဲခြင်းမရှိသူ့အမှု၏အချက်အချာသည်ပြောင်းလဲခြင်းမရှိထို့အပြင်လူသားအပေါ်သူ၏ဆန္ဒသည်ပြောင်းလဲခြင်းမရှိကြောင်းကိုသင်သိရမည်သူ၏စကားလုံးများညီမျှပြင်းထန်သည်ဖြစ်စေပတ်ဝန်းကျင်ညီမျှဆိုးရွားသည်ဖြစ်စေသူ့အမှု၏အခြေခံသဘောတရားများပြောင်းလဲမည်မဟုတ်ထို့အပြင်လူသားကိုကယ်တင်ရန်သူ၏ရည်ရွယ်ချက်သည်လည်းပြောင်းလဲမည်မဟုတ်ပေသူ၏အမှုသည်လူသား၏အဆုံးသို့မဟုတ်လူသား၏ခရီးလမ်းဆုံးကိုဖော်ပြရန်မဟုတ်ပါကထို့အပြင်နောက်ဆုံးအဆင့်၏အမှုလည်းမဟုတ်ပါကသို့မဟုတ်ဖျားသခင်၏စီမံခန့်ခွဲခြင်းအမှုတစ်ရက်လုံးကိုအဆုံးသတ်ရန်မဟုတ်ပါကထို့အပြင်၎င်းအချိန်သည်သူမှလူသားအပေါ်အမှုဆောင်ရွက်သည့်အချိန်ဖြစ်ပါကသူ့အမှု၏အချက်အချာသည်လည်းပြောင်းလဲမည်မဟုတ်ပေလူသားမျိုးနွယ်ကိုကယ်တင်ခြင်းသာအစဉ်ဖြစ်လိမ့်မည်ဤဒီမှာဖျားသခင်အပေါ်သင်တို့၏ယုံကြည်ခြင်းအခြေခံအုတ်မြစ်ဖြစ်ရမည်၎င်းအမှုအစဉ်သုံးဆင့်၏ရည်မှန်းချက်မှာလူသားမျိုးနွယ်အားလုံးကိုကယ်တင်ခြင်းဖြစ်သည်ဆိုလိုသည်မှာစာတန်၏ပိုင်နက်မှလူသားကိုလုံးဝကယ်တင်ခြင်းဖြစ်သည်အမှုအဆင့်သုံးဆင့်၏အဆင့်တိုင်းတွင်ရည်မှန်းချက်နှင့်အရေးပါပုံတို့ကွဲပြားတော်လဲတဆင့်စီသည်လူသားကိုကယ်တင်ခြင်းအမှု၏အစိတ်အပိုင်းတစ်ရက်ဖြစ်၍လူသား၏လိုအပ်ချက်များနှင့်အညီအကောင်အထည်ဖော်သည့်ကွဲပြားသောကယ်တင်ခြင်းအမှုဖြစ်သည်ဤအမှုအဆင့်သုံးဆင့်၏ရည်ရွယ်ချက်ကိုသင်သိသည်နှင့်တပြိုင်နက်သင်သည်အမှုအဆင့်တစ်ဆင့်စီ၏အရေးပါမှုကိုနားလေသဘောပေါက်ပုံကိုသိလိမ့်မည်ဖြစ်၍ဖျားသခင်၏ဆန္ဒကိုညီတို့ဖြည့်ဆည်းရမည်ကိုသင်သိလိမ့်မည်ဤအဆင့်သို့သင်ရောက်နိုင်မှာကယူပါယုံအားလုံးအနက်အကြီးမားဆုံးဖြစ်သော
ဤအရာသည်ဖယားသခင်အပေါ်သင်တို့၏ယုံကြည်ခြင်းအခြေခံအုတ်မြစ်ဖြစ်လာလိမ့်မည်လက်တွေ့ကျင့်သုံးနိုင်သည့်တမာတရားများရောယူပါယုံများပေါ်အခြေခံသည့်အသိဉာဏ်ပါနှစ်ခုစလုံးရှိရေးအတွက်သင်သည်လွယ်ကူသောကျင့်စဉ်များသို့မဟုတ်လေးနက်သည့်တမာတရားများကိုသာရှာဖွေရန်မသင့်ပဲအမြင်များကိုကျင့်သုံးမှုဖြင့်ပေါင်းစပ်ရမည်သို့မှသာသင်သည်တမာတရားနှင့်လုံးဝရှောက်လှမ်းသူတဦးဖြစ်လိမ့်မည်အမှုအဆင့်၃ဆင့်သည်ဖယားသခင်၏စီမံခန့်ခွဲမှုတစ်ရက်လုံး၏အချက်အချာတွင်ရှိ၍ဖယားသခင်၏စိတ်နေသဘောထားနှင့်သူ၏ဖြစ်ခြင်းကို၎င်းတို့တွင်ဖော်ပြထား၏ဖယားသခင်၏အမှုအဆင့်၃ဆင့်ကိုမသိသူတို့သည်ဖယားသခင်သည်သူ၏စိတ်နေသဘောထားကိုမည်သို့ဖော်ပြသည်ကိုသိရှိနိုင်စွမ်းမရှိပါဖယားသခင်၏အမှု၏အသိဉာဏ်အမျှော်မြင်ကိုလည်းမသိကြပါထို့အပြင်ထိုသူတို့သည်လူသားမျိုးနွယ်ကိုသူကယ်တင်သည့်နည်းများစွာနှင့်လူသားမျိုးနွယ်တစ်ရက်လုံးအတွက်သူ၏ဆန္ဒကိုလည်းမသိဘဲရှိနေကြ၏အမှုအဆင့်၃ဆင့်သည်လူသားမျိုးနွယ်အားကယ်တင်သည့်အမှုကိုအပြည့်အဝဖော်ပြချက်ဖြစ်၏အမှုအဆင့်၃ဆင့်ကိုမသိသူတို့သည်တန်ရှင်းသောဝိညာဉ်တော်အမှု၏နည်းမျိုးစုံနှင့်အခြေခံသဘောတရားမျိုးစုံကိုမသိဘဲရှိလိမ့်မည်အမှုအဆင့်တစ်ရက်မှကြံရှိနေသောအယူဝါဒကိုသာတင်းကျပ်စွာလိုက်နာသူများသည်ဖယားသခင်ကိုအယူဝါဒတွင်ကန့်သက်ထားသူများဖြစ်ကြ၍ထိုသူတို့၏ဖယားသခင်အပေါ်ယုံကြည်ခြင်းသည်ဝိုးတော်နှင့်မတိချာမရေရာဖြစ်သည်ထိုကဲ့သို့သောသူများသည်ဖယားသခင်၏ကယ်တင်ခြင်းကိုညီသည့်အခါမျှရလိမ့်မည်မဟုတ်ပေဖယားသခင်၏အမှုအဆင့်၃ဆင့်သာလျှင်ဖယားသခင်၏စိတ်နေသဘောထားတစ်ရက်လုံးကိုအပြည့်အဝဖော်ပြနိုင်၍လူသားမျိုးနွယ်တစ်ရက်လုံးကိုကယ်တင်ရန်ဖယားသခင်၏ရည်ရွယ်ချက်နှင့်လူသားမျိုးနွယ်ကိုကယ်တင်ခြင်းလုပ်ငန်းစဉ်တစ်ရက်လုံးကိုလုံးဝဖော်ပြနိုင်မည်ဖြစ်သည်ဤသည်မှာသူသည်စာတန်ပေါ်အောင်နိုင်၍လူသားမျိုးနွယ်ကိုရရှိခဲ့ပြီးဖြစ်ကြောင်းသက်သေအထောက်အထားဖြစ်၏ဤသည်မှာဖယားသခင်၏အောင်မြင်ခြင်းအထောက်အထားဖြစ်၍ဖယားသခင်၏စိတ်နေသဘောထားတစ်ရက်လုံး၏ဖော်ပြချက်ဖြစ်သည်ဖယားသခင်အမှုအဆင့်၃ဆင့်၏တစ်ဆင့်ကိုသာနားလေသူတို့သည်ဖယားသခင်၏စိတ်နေသဘောထားတစိတ်တဒေသကိုသာသိကြ၏လူသား၏အတွေးအခေါ်အယူအဆတွင်ဤအဆင့်တစ်ဆင့်တည်းသာအယူဝါဒဖြစ်သွားရန်လွယ်ကူ၏လူသားမှဖယားသခင်အကြောင်းစီမင်းစည်းကမ်းများချမှတ်မိအလားအလာများရှိလာ၍လူသားသည်ဖယားသခင်၏စိတ်နေသဘောထားမှဤအစိတ်အပိုင်းတစ်ရက်ကိုသာဖယားသခင်၏စိတ်နေသဘောထားတစ်ရက်လုံး၏ကိုယ်စားပြုမှုအဖြစ်အသုံးပြု၏ထို့အပြင်လူသား၏စိတ်ကူးရင်အများစုမှာအတွင်းတွင်ရောရှက်နေ၏ထို့ကြောင့်သူသည်ဖယားသခင်သည်ဤသို့တစ်ချိန်တစ်ခါကဖြစ်ခဲ့ပါကသူသည်အစဉ်ဤသို့ရှိနေပြီးမြည်သည့်အခါမျှပြောင်းလဲမည်မဟုတ်ဟုယုံကြည်လျက်
ဖယားသခင်၏စိတ်နေသဘောထားဖြစ်တည်မှုနှင့်ဉာဏ်အမျှော်အမြင်တို့အပြင်ဖယားသခင်အမှု၏အခြေခံသဘောတရားများကိုလည်းကန့်သက်ချက်ဘောင်များအတွင်ကန့်သက်ထား၏အမှုအဆင့်၃ဆင့်ကိုသိ၍နားလေသူများသာလျှင်ဖယားသခင်ကိုအပြည့်အဝနှင့်အတိအကျသိနိုင်လိမ့်မည်အ ਨੇ ဆုံးအနေဖြင့်ထိုသူတို့သည်ဖယားသခင်ကိုဣသရေလအမျိုးတို့၏ဖယားသခင်သို့မဟုတ်ယူဒလူတို့၏ဖယားသခင်ဟုသတ်မှတ်ခြင်းမရှိဘဲသူ့ကိုလူသားအတွက်လက်ဝဲကတိုင်တွင်အစဉ်အမြဲတန်မိုးဆွဲရိုက်နှက်ခံထားရမည်ဖယားဟုမြင်လိမ့်မည်မဟုတ်ပါသင်သည်ဖယားသခင်ကိုသူ၏အမှုတစ်ဆင့်မှသာသိလာသူဖြစ်ပါကသင်၏အသိဉာဏ်သည်အလွန်နည်း၏သင်၏အသိဉာဏ်သည်သမုဒ္ဒရာအတွင်တစ်စက်သာလျှင်ဖြစ်၏ထို့သောမဟုတ်ပါကရှေးရိုးဆွဲဘာသာရေးကိုင်းဆိုင်သူအများအပြားသည်အဘယ်ကြောင့်ဖယားသခင်ကိုလက်ဝဲကတိုင်တွင်အရှင်လက်လက်တန်နှင့်ရိုက်မည်နီဤဒီမှာလူသားသည်ဖယားသခင်ကိုကန့်သက်ချက်အချို့အတွင်းကန့်သက်ထားသဖြင့်မဟုတ်ပါသလားလူအများအပြားသည်ဖယားသခင်အမှုအမျိုးမျိုးနှင့်ကွဲပြားမှုများကိုမတိသောကြောင့်နှင့်တန်ရှင်းသောဝိညာဉ်တော်၏အမှုကိုတိုင်းတာရန်အသိဉာဏ်နှင့်အယူဝါဒအနှဲငယ်ရှိသဖြင့်ဖယားသခင်ကိုဆန့်ကျင်၍တန်ရှင်းသောဝိညာဉ်၏အမှုကိုပိတ်ဆို့ဟန့်တားကြသည်မဟုတ်ပါလောထိုကဲ့သို့သောသူများ၏အတွေ့အကြုံများသည်အပေါ်ယံသာဖြစ်တော်လဲထိုသူတို့သည်သဘောတဘာဝအားဖြင့်ဝင့်ဝါလျက်စိတ်အလိုလိုက်ကတန်ရှင်းသောဝိညာဉ်တော်၏အမှုကိုယွန်ရှာဆက်ဆုပ်เสียအဖြစ်သဘောထား၍တန်ရှင်းသောဝိညာဉ်တော်၏စီကံများကိုလစ်လျူရှုသည့်အပြင်တန်ရှင်းသောဝိညာဉ်တော်၏အမှုကိုအတည်ပြုရန်၎င်းတို့၏ဟောင်းနွမ်းသောပေါ့တန်သည့်ရှောက်လဲချက်များကိုအသုံးပြုကြ၏ထိုသူတို့သည်ဟန်ဆောင်ခြင်းလည်းပြု၍၎င်းတို့၏ကိုယ်ပိုင်အတတ်ပညာနှင့်စာပေကျမ်းဂန်နှံ့ဆက်မှုအပေါ်နှင့်၎င်းတို့ကဘာတဝမ်းခရီးသွားနိုင်စွမ်းအပေါ်လုံးဝယုံကြည်နေကြ၏ထိုကဲ့သို့သောသူများသည်တန်ရှင်းသောဝိညာဉ်တော်မှဆက်ဆုပ်မုန်းတီး၍ညင်းပယ်သူများမဟုတ်ပါလောထိုသူများကိုခေတ္တမှဖယ်ရှားလိမ့်မည်မဟုတ်ပါလောဖယားသခင်ရှေ့မှောက်လာ၍သူ့ကိုပွင့်လင်းစွာဆန့်ကျင်သူများသည်အမြင်တို့သူလူကလေးများ၎င်းတို့ညီမျှတော်ကြောင်းပြရန်သာကြိုးစားနေသူများမဟုတ်ပါလောကျမ်းစာအ ਨੇ အချင်းတက်ယုံဖြင့်ထိုသူတို့သည်ကမ္ဘာပညာရေးလောကကိုခွရန်ကြိုးစားကြ၏လူတို့ကိုသင်ကြားရန်အပေါ်ယံအယူဝါဒဖြင့်ထိုသူတို့သည်တန်ရှင်းသောဝိညာဉ်တော်၏အမှုကိုပြောင်းပြန်လှန်ရန်ကြိုးစားကြသည့်အပြင်၎င်းတို့အတွေးခေါ်၏လုပ်ငန်းစဉ်တဝိုက်တွင်သာလေပတ်စေရန်ကြိုးစားကြ၏ထို့အပြင်၎င်းတို့သည်အမျှော်အမြင်တိုးတောင်းသည့်အတွက်ဖယားသခင်၏အနှစ်6000အမှုကိုတစ်ချက်ကလေးကြည့်ရန်ကြိုးစားကြ၏ထိုသူတို့တွင်စကားပြောစရာအကြောင်းရင်းတစုံတရာမရှိပါတကားအကယ်စင်စစ်မူလူတို့သည်ဖယားသခင်အကြောင်းအသိဉာဏ်များလေလေသူ၏အမှုကိုစီရင်ရန်နှေးလေလေဖြစ်သည်ထို့အပြင်ထိုသူတို့သည်ဖယားသခင်၏ယနေ့အမှုအကြောင်းသူတို့၏
အတိညာဉ်အနှဲငယ်ကိုသာပြောဆို၏သို့သောထိုသူတို့သည်စီရင်ရာတွင်အလျင်လိုခြင်းမရှိပေလူတို့သည်ဖျားသခင်အပေါ်တည်ကျွမ်းမှုနည်းလေလေဝင့်ဝါမှုနှင့်မိမိကိုယ်ကိုယုံကြည်ခြင်းလွန်ကဲမှုတို့များလေလေဖြစ်၍ဖျားသခင်၏ဖြစ်တည်မှုအကြောင်းဖြက်လို့ဖြက်စီးပိုမိုပြောလေလေဖြစ်၏တို့ရာတွင်ထိုသူတို့သည်သဘောတရားများကိုသာပြောဆို၍စစ်မှန်သည့်အထောက်အထားများလုံးဝမပေးပေထိုသူတို့တွင်တန်ဖိုးလုံးဝမရှိပေတန်ရှင်းသောဝိညာဉ်တော်၏အမှုကိုကစားပွဲတရက်အဖြစ်သာရှာဖွေသူတို့သည်ပေါ့တန်သောသူများဖြစ်ကြ၏တန်ရှင်းသောဝိညာဉ်တော်၏အမှုအသစ်နှင့်ကြုံတွေ့သည့်အခါတတိမထားသူတို့ပါဇက်စည်းမရှိသူတို့အလင်းအမြန်စီရင်သူတို့တန်ရှင်းသောဝိညာဉ်တော်အမှု၏မှန်ကန်ခြင်းကိုညှင်းပယ်လိုသည့်၎င်းတို့၏တဘာဝဗီဇကိုလွတ်လပ်ခွင့်ပေးထားသူတို့နှင့်စော်ကားပုတ်ခတ်ပြောဆိုမှုများလည်းပြုလုပ်သူတို့ထို့သောလေးစားမှုမရှိသူတို့သည်တန်ရှင်းသောဝိညာဉ်တော်၏အမှုအကြောင်းအတိညာဉ်ကင်းမဲ့သူများမဟုတ်ပါလောထို့ပြင်ထိုသူတို့သည်ဝင့်ဝါသူများငကိုစိတ်သဘောအရမာနာကြီး၍ထိမ့်မရသူများမဟုတ်ပါလောတန်ရှင်းသောဝိညာဉ်တော်၏အမှုအသစ်ကိုထိုသို့သောသူများလက်ခံသည့်နေ့ရက်ရောက်လာလျင်တော်မှဖျားသခင်သည်ထိုသူတို့ကိုတီးခံလိမ့်မည်မဟုတ်ပေထိုသူတို့သည်ဖျားသခင်အတွက်အမှုဆောင်သူများပေါ်အထင်သေးုံမကဖျားသခင်ကိုယ်တိုင်ကိုပင်ပုတ်ခတ်ပြောဆိုကြ၏ထိုကဲ့သို့မိုက်ယူရဲ့ပြုမှုသူများသည်ဤကာလတော်၎င်းနောက်ကာလတော်၎င်းခွင့်လွှတ်ခြင်းခံရမည်မဟုတ်ပေထို့အပြင်ငရဲတွင်ထာဝရပျက်စီးခြင်းသို့ရောက်ကြလိမ့်မည်ထို့သို့သောလေးစားမှုကင်းမဲ့သူများစိတ်အလိုလိုက်သူများသည်ဖျားသခင်ကိုယုံကြည်ဟန်ဆောင်နေကြ၍၎င်းတို့ဟန်ဆောင်လေလေ၎င်းတို့သည်ဖျားသခင်၏အုပ်ချုပ်မှုအမိန့်များကိုစော်ကားရန်အလားအလာများလေလေဖြစ်သည်ပင်ကိုအရင်ငံစိတ်သဘောအရထိန်းချုပ်ထားခြင်းမရှိသောတခါမျှညီသူကိုမျှနာခံခဲ့ဘူးခြင်းမရှိသောထိုဝင့်ဝါသူအားလုံးတို့သည်ဤလမ်းကြောင်းပေါ်တွင်ရှောက်ကြသည်မဟုတ်ပါလောထိုသူတို့သည်တနေ့ပြီးတနေ့အစဉ်အသစ်ဖြစ်၍ညီသည့်အခါမျှဟောင်းနွမ်းခြင်းမရှိသည့်ဖျားသခင်ကိုစန့်ကျင်ကြသည်မဟုတ်ပါလောယနေ့သင်တို့သည်ဖျားသခင်အမှုတော်အစဉ်သုံးစင်း၏အရေးပါမှုကိုအဘယ်ကြောင့်သိရမည်ကိုနားလည်ရမည်ငါပြောသည့်စကားများသည်သင်တို့အတွက်အကျိုးရှိကာအလဟသပြောဆိုနေခြင်းသာမဟုတ်ပါအကယ်၍သင်တို့သည်ငင်းကြောပေါ်ဒုံဆိုင်စီးနေစဉ်ပန်းများကိုအားကျရှုစားတကဲ့သို့ထိုအရာများကိုဖတ်ရှုမည်ဆိုပါကငါ၏ကြိုးစားအားထုတ်မှုသည်အချီးအနှီးဖြစ်မည်မဟုတ်ပါလောသင်တို့တဦးစီသည်သင်တို့ကိုယ်တိုင်၏သဘောတဘာဝကိုတည်တင်သည်သင်တို့အများစုသည်ငင်းခုန်ရာတွင်ကျွမ်းကျင်ကြ၏အယူအဆဆိုင်ရာမေးခွန်းများ၏အဖြေများသည်သင်တို့၏ရှာမလိမ့်စင်းကြတော်လဲအနှစ်သာရနှင့်သက်ဆိုင်သည့်မေးခွန်းများအပေါ်ပြောစရာသင်တို့တွင်ဘာမျှမရှိကြပါယနေ့တွင်ပင်သင်တို့သည်ပေါ့တန်သည့်စကားများ
ပြောဆိုနေစေဖြစ်၏သင်တို့၏တဘာဝဟောင်းများကိုပြောင်းလဲနိုင်စွမ်းမရှိကြပေထို့ပြင်သင်တို့အများစုတွင်ပို၍မြင့်မားသောတမန်တရားကိုရရှိရေးအတွက်သင်တို့လှုပ်ဆောင်သည့်နည်းများကိုပြောင်းလဲရန်ရည်ရွယ်ချက်လုံးဝမရှိပါသင်တို့၏ဘဝများကိုစိတ်မပတပါဖြင့်အသက်ရှင်နေကြ၏ထိုသို့သောသူများသည်ဖျားသခင်နောက်သို့အဆုံးတိုင်အောင်လိုက်နိုင်စွမ်းညီတို့ရှိနိုင်ပါမည်နီသင်တို့သည်လမ်းကြောင်းအဆုံးသို့ရောက်ခဲ့တော်မှသင်တို့အတွက်ညီတို့အကျိုးရှိမည်နီစစ်မှန်စွာစ조사လှုပ်ဆောင်၍ဖြစ်စေသို့မဟုတ်စောစီးစွာအရှုံးပေးလိုက်ခြင်းဖြင့်ဖြစ်စေနောက်မကြလွန်မီသင်တို့၏အတွေးအခေါ်များကိုပြောင်းလဲလျင်ပိုကောင်းသည်အချိန်ကြာလာသည်နှင့်အမျှသင်တို့သည်ကက်စားနေသောကပ်ပါဘိုးတကောင်ဖြစ်သွားလိမ့်မည်ဤသို့နှိမ့်ကြ၍ယုံညံ့သောအခန်းကဏ္ဍမှသင်တို့ပါဝင်ရန်လိုလားသလော